page လိုက်များခြင်းသူတွေအတွက် auto invite လုပ်လို့ရတဲ့နည်းလမ်းလေးကိုကျွန်တော်ဒီဗီဒီယိုလေးထဲမှာမျှဝေသွားမှာဖြစ်ပါတယ်။ဘာ software ဘာ application မှသုံးကြမလို့ပါဘူး။ကို invite လုပ်ချင်တဲ့ page ကိုအခုလိုလေးတွားလိုက်ပါ။ပြီးရင်တော့ကိုမှရှိရပေါ့နော်ဒီ like ဒီ comment တွေပေးထားတယ်ပေါ့နော်ဒီ reaction တွေပေးထားတဲ့သူတွေကိုကျွန်တော်ဒီလိုပေါ့နော် invite တစ်ခုချင်းစီလုပ်ရတဲ့နည်းရှိတယ်အခုတော့ဒီလို invite တစ်ခုချင်းလုပ်ရမလို့တဲ့နည်းလမ်းလေးကိုမျှဝေသွားမှာဖြစ်ပါတယ်ပထမအဦးဆုံးပေါ့နော်ကျွန်တော်ဒီ messenger လေးကိုနှိပ်လိုက်ပေါ့နော်ဒီ messenger လေးကိုနှိပ်လိုက်ပါနှိပ်လိုက်ရင်သူကဒီလိုမျိုးလေးပွင့်လာမှာပေါ့နော်အဓိကကတော့ကျွန်တော်တို့ဒီ business.facebook.com latest ဆိုတာလေးကိုပို့နေရမယ်ပြီးရင်ဒီ home ကိုနှိပ်ပေးပါเนาะ home ကိုနှိပ်ပေးပါပြီးရင်ကျွန်တော်ဟိုးအောက်ကိုနည်းနည်းလေးဆွဲလိုက်ပေါ့เนาะ home နှိပ်ပြီးအောက်ကိုနည်းနည်းလေးဆွဲလိုက်ရဲမိုက်တယ် grow your audience ဆိုတဲ့နားမှာပေါ့เนาะကျွန်တော်ဒီမှာဒီလက်ရှိပေါ့เนาะဒါကျွန်တော်တို့ contact people who interact with your page ဆိုတဲ့နေရာလေးမှာ send invitation ကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်အခုလိုလေးပေါ်လာမှာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာပေါ်လာတဲ့အချိန်မှာပေါ့နော်ဒါအကုန်လုံးကို invite ကိုဒီလိုတစ်ခုချင်းစီเนาะ like နှိပ်စရာမလိုဘဲနဲ့ကျွန်တော်ဒီ drop down လေးကိုနှိပ်လိုက်ပေါ့နော်အဲ့ဒီမှာ like 98เนาะ love ပြီးလို့ရှိရင် comment 85ရှိတယ်ဆိုရင်လည်းဒီ comment 85အားလုံးကိုကျွန်တော်နှိပ်လိုက်ပေါ့နော်နှိပ်လိုက်ပြီးရင်တော့အားလုံး183ကို invite နှိပ်လိုက်ပါဒါဆိုရင်တော့သူက autoကျွန်တော်တို့ရဲ့ဒီ185ရောက်လုံးကိုသူက invite လုပ်သွားမှာဖြစ်ပါတယ်ဒီမှာ you send 183 page invite okay ဒီနည်းလမ်းလေးကတော့ကျွန်တော်တို့ပေါ့နော်ဘယ်2မှမလိုတာဖြစ်တဲ့အတွက်အားလုံးစမ်းသုံးကြည့်ပါပြီးရင်အဆင်ပြေတယ်ဆိုရင် comment လေးမှာလည်းလာပြောပြပေးပါအောင်အားလုံးပဲနောက်ထပ်ဗီဒီယိုလေးတွေမှာတွေ့ကြမယ်